အားလုံးပဲမင်္ဂလာပါဘောဘော YouTube channel ကနေပြီးကြိုဆိုပါရစေ။နော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာတော်ရဆွေရေးသားတဲ့ကျွန်တော်ဘွားဆက်ကြောင်းတော့အပိုင်း52ကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာ။ယခုကျွန်တော်ဆောက်လုပ်နေထိုင်လေးရှိတော့ကိုပိုင်အင်္ဂလိပ်မှာ3ပင်2ခန်းအပေါ်စားတိရိုင်းများနဲ့ဒနီမိုးထရံသာဖြစ်လေရ။အကယ်၍ဒီသာကျွန်တော်အဖေအမေများမှရှိမည်ဆိုလျှင်ဤသို့ပြောကြချင်မည်နီအကြောင်းမှာကျွန်တော်သည်တောင်းတယ်မြို့နှင့်သုံးပိုင်းကွာအင်ဂျီ4500ရှိသောကျွေပင်ရွာတွင်လေပိုင်ရှင်လူချမ်းသာသူ၏သားမုံကျွန်ပြင်ကရိုတို့ဖြင့်ပြီးသောလေပင်သုံးကန်းကအင်ဂျီလေးကဆောင်နောက်ပေမီဘူဆောင်နှင့်သွမိုးပြင်းအောင်နှစ်ထပ်အင်ဂျီ၌မီးဖွားကြီးပြင်းခဲ့ရသူဖြစ်သောကြောင့်ငယ်စဉ်ကာလကလေးဘွားကမိဘဆွေမျိုးများရှိသည့်အချောင်းကြီးရွာများသို့လေရင်ကြောကြောဖြင့်တောင်းရောက်လေပတ်ကြပြီးဆိုလျှင်ကျွန်တော်ကတန်ငယ်မှုထင်ကားနှင့်ဆင်းရဲသောအိမ်တွေမဝင်နဲ့ဗျသမိုးပြင်းအောင်နှင့်လူချဲ့မအိမ်တွေကိုသွားဗျအဲ့ဒီအိမ်တွေကမှဟင်းကောင်းဆောင်ရတာဟုပြောလေရှိတဲ့ဒါကိုကျွန်တော်ကတော့ဘယ်မှတ်မိမလဲယခုအီစာရင်းနေချိန်မှာအသက်85နှစ်ရှိပြီဖြစ်တဲ့ကျွန်တော်အမဒေါ်သိမ့်မေကပြောလေရှိတာဗျသူဟာအခုရွာမှာရှိနေတဲ့ကျွန်တော်တို့အမကြီးအကြီးဆုံးပေါ့။တနေ့လွန်ခဲ့တဲ့တလားလောက်ကသူယခုကျွန်တော်နေအင်္ဂလိပ်ကိုရောက်လာတော့သူ့စိတ်ထဲမှာကျွန်တော်ငယ်စဉ်ကစိတ်ထားနဲ့အကျင့်ကိုပြန်ပြီးတရိယာချင်းမှရမယ်။ကျွန်တော်ကတော့ကို့အဖြစ်ကိုတွေးပြီး"ကဲငါတော်သားဆွေ။ငငငငကတန်ငယ်မိုးထင်ကနဲ့ဆဲသားအိမ်တွေကိုကဲ့ရဲ့ခဲ့တာ။အခုတော့ငင်ကိုယ်တိုင်တေကာနေမှဒနီမိုးထင်ကအင်္ဂလိပ်နဲ့ဖြစ်နေပါရောလား"ဟုမိမိကိုယ်ကိုမိမိပြောမိတော့ဤကျွန်တော်မိဘများက1940ခုနှစ်ကမိခင်ကစောစီစွာအသက်45နှစ်မင်ကွယ်လို့ဤဟာခင်ကတော့1982ခုနှစ်၌အသက်86နှစ်တွင်နေဆရောက်ပါဤကျွန်တော်အဖေရှိစဉ်ကပိုရခင်ရန်ကုန်မြို့သို့လာသည့်အခါများတွင်တော့1960ခုနှစ်မှ1986ခုနှစ်ထိ26နှစ်တိုင်၌ကိုယ်ပိုင်အိမ်လိုနေထိုင်ခဲ့ရသောသူသားငယ်ဤမာလကာချံနေအင်းကြီးတွင်ဖြစ်၍အဖေစိတ်ထဲမှာကိုကြီးတသက်လုံးနေပါဟုသောသူသားငယ်ဤစကားကိုကြားခဲ့သည်ဖြစ်၍ညီကိုနှောင်းဒီလိုပဲတက်ဆုံးတိုင်းတင်းနေစွာနေထိုင်သွားကြလိမ့်မည်ဟုအောင်းမိကဖခင်စိတ်ချမ်းသာလျင်သူသားကြီးသည်ဒီနေ့ဒီလိုအိမ်ကလေးကိုလာရလိမ့်မည်ဟုလုံးဝတွေးထင်ခဲ့မည်မဟုတ်ချေဘဝကံကြမ္မာဆိုတာဒီလိုပေါ့အဖေရင်မတွေးထင်တာတွေဖြစ်တတ်တာပဲလောကရနဲ့သင်္ခါရတရားကအနေနဲ့များပဲဘယ်သူမှမလွန်ဆန်နိုင်ကြဘူးလူတွေရဲ့စိတ်ထားတွေလည်းပြောင်းတတ်တာပဲပုထုဇဉ်တော်အုံမတ်တကောလို့တရားသဘောကဆိုတတ်မဟုတ်လားကျွန်တော်ဒီလိုပဲဖြေပါရဲဖြေရင်ကျွန်တော်ဘယ်သူမှအပြစ်လည်းမတင်ပါဘူးကိုယ်ကကြမှာကိုပဲဘဝကံပြစ်ချရာမှာနေရတာလို့တရားကြတော့ကျွန်တော်ကိုကျွန်တော်စိတ်ချမ်းသာအောင်နေပါရဲဖြေရင်ကျွန်တော်ဘဝရွေချက်မှာတော့ဥစ္စာလောဘမရှိဘူးစာတပုတ်ပြီးတပုတ်ရေးဖို့ပဲကျွန်တော်ဖေကိုယ်တိုင်ဤသို့တိုင်တယ်မိဩကိုမိဘကိုအသက်ကြီးလေတရိယာလေဗျကိုကျွန်တော်ဖေဆိုရင်မနေ့အိယာချမျက်နှာတက်တိုင်းတရိယာဤဘေးကြောင့်ဆိုသောအဖေကကျွန်တော်ကိုပြောဘူးဤမျက်စီမှာရေးနားမှာစီသွားမှာစားกว่าသူတို့စီပဲဒီတော့မင်းမျက်နှာတက်တဲ့ခါမှာမျက်လုံးနဲ့ရေမြမြဝင်အောင်လို့နဘူးကရေလောင်းလောင်းချပြီးတော့မျက်တောင်ခက်ခက်ပြီးကျွန်တော်ဖေပြောတဲ့စကားတိုင်းလုပ်ခဲ့ခြင်းဖြင့်သူများတွေမျက်စိနာကြတော့လဲကျွန်တော်မျက်စိမနာတယ်ကျွန်တော်မိကိုတော့ကျွန်တော်ဒီအမြဲတမ်းလက်ပတ်နာကြီးပတ်တက်လေးရကျွန်တော်ပတ်ခဲ့သောနိုင်များကိုပြန်လဲစဉ်းစားမိတိုင်းမိခင်ကိုအထူးသတိရတတ်၏ကျွန်တော်ဒီရွာရှိအလဲတန်းကျောင်းမှတတမာရအောင်မြင်၍မောင်းတေမျိုးပဲရှိအထက်တန်းကျောင်းသို့ပြောင်းရသောအခါမိမများကပေါင်းတဲမျိုးယူတိုင်းမှာ29ချက်ခွဲပေးရသောရုံးရင်ကိုခေါ်သည့်နိုင်ကလေးကိုဝယ်ပေးပါ၏မိခင်သည်မည်နှင့်1940ခုနှစ်ကျွန်တော်သည်မြမလိုအထက်တန်းဆရာအောင်မြင်ပြီးဖြစ်၍ရန်ကုန်မြို့မှာအင်္ဂလိပ်စာအလွတ်ပညာသင်ကျောင်း၌နေထိုင်ဖြစ်ရာကျွန်တော်နိုင်ကလေးမှာဟောင်းလင်းဟောင်းသွားပြီးဘုံဆံလည်းယူသွားပြီးထို့ကြောင့်ရုပ်ကုမ္ပဏီမှနောက်ထပ်ပေါ်သောအဲလင်းခေါ်သောနိုင်ကိုဝယ်ပေးဖို့ပူဇော်၏ဤနိုင်ဘုက65ချက်65ချက်ဖြစ်နေချီတော့ဒီရွာလဲသမားဖို့နေသောငွေမဟုတ်ချီစပါးတင်းရင်50ဘူးခိုင်းတော်တကောင်ပုံများရှိနေသောကြောင့်အဖေကမိနာရီကများလာกว่าပါဒီမှာမိမိကလည်းမကြမ်းမမဖြစ်နေတော့ငွေကုန်ချေးကြတိတ်များတဲ့နောက်မှဝယ်กว่าဆိုသောစကားလူနာခံလေးကမိခင်ကြောက်တော့
ဒီမှာဖေကြီးတားကြီးလူကျင်နာဝယ်ပေးလိုက်ဆိုသည်နောက်တနေ့မှာတားဖာနေအောင်ပေါင်းတယ်မျိုးရိုးကုန်မီတိုင်းသို့ရောက်သွားကြပြီလေကာရဲ့ရွှေရောင်အယ်လန်နိုင်ကြီးလှလာကြီးကိုဝယ်ခဲ့ပါတော့၏အင်ပြန်ရောက်သောအခါနိုင်လေးကိုမိခင်ပြတော့ဖာသားလမ်းမှာပတ်စံဟုဆိုပြီးပဲလည်းနေတော်မိခဲ့သည်နိုင်ပတ်ထသောကျွန်ုပ်လက်ကိုသူ့ရင်ဘက်ပေါ်တင်တင်၍ပုတ်တက်လျက်ပြောင်းသွားပါ၏ထို့မှမကြာမီမိခင်ကွယ်တော်မှာ၏နိုင်လေးကကျွန်တော်ဘဝခီးချက်မှာနှစ်ကြိမ်တစ်ခါအထောက်ကူပြုခဲ့ပါ၏ကျွန်တော်ဒီ1942ခုနှစ်ဂျပန်ကနေရန်ကုန်မြို့မှာအိမ်အောင်ကြာ၍ယောက်မကြီးမြင်းလေးကိုမောင်းနေရမှတနည်းများကြသောယောက်မနှင့်အစစ်မပြေ၍ကိုစီဝါကိုရှာရမည်ဖြစ်ရ၌ကျွန်တော်တို့နေတော်မူပင်လည်းထိတ်ကလက်မကြီးဆိုင်ကလေးလည်းအားနေဆိုင်ရှင်ကအိုးခက်ပကန်းအစုံလင်းကိုတလ30ကျပ်ပေးလျင်ကမြည်ရင်းသူဆိုသောကော်ဖီလက်ဖက်ချောင်းနွားတို့တကြားနဲ့ဆက်လက်ပူပါပါမတီကငွေ50များလုံးပြီဖြစ်သောကြောင့်ကျွန်တော်မိခင်ဝယ်ပေးထားသောနိုင်ကလေးကိုငွေ50နဲ့ပေါင်းလိုက်ရ၏အပီးရောင်းလျက်တရားပေးမည်ဟုပြောပါ၏သို့သောကျွန်တော်မရောင်းရက်ပါပေါင်းရုံသာပေါင်းပြီးလက်မကြီးဆိုင်ထောင်ပြစ်သွားပါ၏အဲ့ဒီချိန်မှာလက်ဖက်ကြီးတစ်ခွက်ဆယ်စင်းရပြီဗျတကြက်ဆယ်ခွက်ပေါ့လက်ဖက်ကြီးပြောတော့ကာကာကလာကြီးသူထမင်းသားတနေ့တကြက်ဝါအဲ့ရုံကဂျပန်ကြီး$1ပေးရင်အဲ့မှာဒီလောက်ကကျော်တော်လေးဟန်ကြတယ်ဗျလက်ဖက်ကြီးဆိုင်ဆိုပေးမယ်ဆလိတ်မိချေမုံဘဲတေးတာပြင်အခြားစီဝါလည်းရောင်းပါ၏ရင်းတို့မှာနာမည်ရပြီးဆလိတ်နဲ့စီဝါကိုသာလက်ငင်းရပြီးနာမည်မရသေးသောဆလိတ်စီဝါများကအရှင်ကလာတင်ထား၍ရောင်းရမှကော်မရှင်နှုတ်ပြီးပေးချေရ၏အကျိုးမုံမဲသေးသားတို့လည်းဤသို့ပဲနနေဆော့ဆော့သူတို့ဟာသူတို့လာဖို့ထား၏ညဆိုင်ပြီးတော့ရောင်းရတော်ကိုငွေချေကျန်တာကိုပြန်ယူသွားကြကိုကအရင်မဆိုင်ရပဲအမျက်ရခြင်းပဲရင်းတို့ပြေတဲပြီးမကြာလာပါဘူးပေါင်တော့နိုင်ကလေးကိုပြန်၍နိုင်သည့်ပြင်နောက်တွင်လက်ပိုင်ဆိုင်လုပ်ငန်းဖြင့်မြင်းမာလေးတစ်ကောင်ဝင်နိုင်ခဲ့၏ဒီမြန်မာလေးမိရွှေနီးကိုနာမည်ပေး၍ဝိထုကလေးရေးခဲ့ပါ၏။မူလရွယ်စဉ်ကနည်းနည်းပိုင်းလူစီကားချိန်မှာကျွန်တော်လက်ဖက်ရည်ဆိုင်ထိုင်၍နေ့လယ်ပိုင်းတွင်ကာကာကလာကြီးနှင့်ကျွန်တော်စနီးအားကောင်းတာမှငွေသိမ်းမှုထားခဲ့ပြီးစိတ်ကူးပါ၏။သို့သောရောက်မှကြီးကသူသမီးသည်လက်ဖက်ရည်ဆိုင်ထိုင်သောအမျိုးသမီးမဟုတ်။သမီးကလည်းမိခင်စကားမလွန်ဆန်နိုင်သဖြင့်အလုံးနှစ်ခုမလုံနိုင်တော့ပေ။တစ်ခုသာရွေးချယ်ရတော်မူဖြစ်တိုင်းယခုခေတ်လေးဘိန်းတက်စီကဲ့သို့ခေတ်ကောင်းနေသောမြင်းလည်းအလုပ်ကိုရွေးချယ်လိုက်ရပါ၏။ကိုမလည်းမရှိပဲမြင်းတကောင်ကိုနေဝဲပဲခံရသည့်ဖြစ်ရမြင်းတကောင်နေရှိသည့်လေကိုနေဝဲငားရပါ၏သို့သောတနည်းခံကြသောအခါမိရွှေနေတည်သည်သည်ကျွန်တော်ရုတ်တရက်အခက်တွေ့လေအသက်မွေးဖို့ကရှေ့ပါဆက်မြင်သည်အကယ်၍သာရောက်မှကြီးဝင်းမရှုပ်၍လက်ပည့်ဆိုင်သာမဖြုတ်ခဲ့ရပါဘာအရင်းဒီကဲ၍ရောက်မှကြီးဝင်းမရှုပ်၍လက်ပည့်ဆိုင်သာမဖြုတ်ခဲ့ရမှာမို့ဘာအရင်းဒီလေးစနဲ့အတံမူရတာမရရပါဘူးခေညင်းလဲဖြုတ်ညင်းလဲအလုတ်ဖြုတ်ပြလိုက်ပြီနောက်ထပ်ဆက်ချင်လဲလက်ဖက်ကြီးဆိုင်ကမြတ်တော်ငွေနဲ့မြင်းတကောင်ဝယ်၍အစင်းနဲ့ဖြစ်နေချင်းပြီယခုတော့ညောက်တိတ်ကိုင်းလို့လက်ဖက်ကြီးဆိုင်ပြန်လို့ချင်းလို့လည်းမရတော့ဒီတော့ကျွန်တော်ဘွားမှာမြင်းတကောင်ပဲအစားဝယ်ဖို့ရှိတော်ကြီးထိုချိန်မှာအစားစားရရာကုန်စင်းလုံးမတန်တဲ့စတက်နေတော့ကြောင့်မြင်းတကောင်ကိုကျွန်တော်နိုင်ကလေးပေါင်းယူနဲ့မရနိုင်တော့သည်မူထောင်နေအောင်ကြက်နဲ့အပီရောင်းယူနောက်တွင်ကျော်တော်ဝိထုများတွင်ဤသူမြစ်တော်ဟုနာမည်တွေ့မိညီကြီးကိုဝယ်လိုက်ရလေကြည်စက်ကြည်စက်ထောင်ကွာ42ခုနှစ်ကအင်္ဂလိပ်ငွေ65ကျပ်တန်းနော်ရကောင်ဘိုးများရှိသောနိုင်ကလေးသည်ထောင်ကွာ44ခုနှစ်မှာဂျပန်ငွေ1900ကျပ်နဲ့ညင်းတကောင်ရလိုက်ရှင်တို့ဖြင့်ကျွန်တော်မိခင်ကွယ်လွန်ကနီးဝယ်ပေးခဲ့သောနိုင်ကလေးသည်ဂျပန်ခေတ်တော်မကအင်္ဂလိပ်ပြန်ဝင်လာ၍ကစ်ဝီခေရောက်ရေးထောင်ကွာ46ခုနှစ်ဇော်လာတီကျွန်တော်ဘွားမှာမြင်းမိုင်လဲပိုင်ဖြစ်အောင်ထူထောင်ပေးသွားခဲ့သည်ဆိုရမည်ဖြစ်ပါ၏။နောက်ပြီးထို့မှဘဝကူးရေးဆိုင်ဆရာဖြစ်လာသောအခါ၌ကျွန်တော်ပထမအဆုံးချိန်စာပေပိမှန်စုရသောဘဝထူထူဝိထုများသည်ဤမြင်းလဲသမားဘဝအကြောင်းများသာဖြစ်ပါ၏။ဩကျွန်တော်ဆိုင်ဆရာဖြစ်ဖို့ဘဝအရင်းဒီကိုမိခင်ဖခင်တို့ကပြီးခဲ့ခြင်းမှာကစာကလေးများကျွန်တော်ဒီနေ့လည်နေခင်ခက်ပြင်းပြင်းရှိသည်နှင့်အရာပါပက်လက်လက်နေရင်လက်ကနိုင်ကိုကြည့်မိပြီမိခင်ကတတိယလည်းအထက်ဖော်ပြပါတို့ကိုပြန်ပြောင်းစဉ်းစားနေစဉ်အိမ်ခေါ်လဲရှော့တန်းမောင်ညာအတိုက်လို့ရနေကြသောစာကလေးတို့ဤစီစီညာညာအတန်ကိုကြွရသောအခါကျွန်တော်စိတ်သည်သူတို့စီတို့ကူပြောင်းသွားလိမ့်
တို့သည်ကျွန်တော်ဤအိမ်ဆောက်ပြီးမကြာမီ၌ရောက်လာကြသောသူများဖြစ်ပထမဦးဆုံးစာလင်မယားလေးနှစ်ကောင်များခေါမိုးနှင့်ကက်လျက်ရှိသောအလဲတိုင်းနှင့်ရောက်တန်းတောင်မှအမိုက်မြင်းတွေချီချီလာပြီးအတိုက်လှုပ်ကြ၏မဖြစ်ပါဘူးဒီမိုက်တွေဟာတို့ထားတဲ့နေရာမှာအတားမစီမရှိတော့အောက်ကိုတဖွာဖွာကြပြီးကျွန်တော်အိမ်ပေါ်မှာအမိုက်ရှုပ်တော့တာပဲကျွန်တော်ရက်တော်ကြောကြည့်နေဒင်းတို့ဟာဒင်းတို့မဖြစ်လာပါဘူးလို့မဖြစ်ပါဘူးဒီအိဇာရီဟာထဲမင်တွေမှာစာဦးတော်လှုပ်တတ်တဲ့ဝါစတီးတွေနဲ့တဲကွာတဲ့ဝါစတီးတွေကထဲရပြားတွေမှာအဖို့တိုက်အမတိုက်နှစ်မျိုးတောင်လှုပ်လိုက်သေးတယ်။သူတို့အင်္ဂလိပ်တွေကအင်မတန်ကြစ်လက်သိသေးတာပဲလေတံမိုးတံခံနိုင်တယ်။စင်စစ်တော်စာဦးတော်တွေဟာစာပိသူကတွေပါစာအင်္ဂါများများတော့မဟုတ်ပါဘူး။လူကူညီပေးမှသူတို့အတိုက်ဖြစ်တယ်ဗျာ။လူရဲ့အရေးအဝါတကူမိခိုးတဲ့အမျိုးဗျာ။အဲမဲသူတို့ကလည်းအပဗျာအိမ်တိုင်းမှာသူတို့အတိုက်လောက်တာမဟုတ်ဘူးပထမအင်ရှင်ရဲ့စိတ်အကဲကိုဆန်းလိုက်သေးတယ်ဗျဒီလေးဆောက်ပြီးကျွန်တော်တို့ဆောက်ရောက်လာတော့နေ့လည်နေခင်မှာစာကလေးတွေအင်ခေါမိုးပေါ်မှာလာလာနားကြတယ်နောက်တဲတဲဝေပြီးအချေဝါနဲ့ကရက်တဲ့မြားတန်းရှောက်တန်းတွေပေါ်မှာနားကြတယ်နောက်လူနဲ့နေတဲ့ထုတ်တန်းဘော်ကိုဆင်လာကြတယ်တီတီတာတာမြည်ကြတယ်ကျွန်တော်ကနေ့လည်နေခင်အားနေတဲ့ကောင်လားဗျာအိယာပေါ်အလလရင်သူတို့အရေးအောင်ချီကိုကြည့်နေတယ်။နောက်တော့ကျွန်တော်စဉ်းစားမိတာကဒီကောင်းလေးကဒီအိမ်မှာနေတဲ့လူတွေရဲ့စိတ်ကိုစမ်းနေတာဗျ။ဒီငါအိမ်တဲ့လူတွေဘယ်လိုစိတ်သဘောရှိမလဲ။သူကိုလက်ခံပါမလား။စာကလေးငယ်ကလေးကိုစော်ဘလော့တီးတတ်တဲ့ကလေးတငယ်တွေရှိနေမလား။ကျွန်တော်တို့အိမ်ကကျွန်တော်တို့လင်မယားအဖိုးကြီးဖွားကြီးနဲ့မြင်းအပြိုပေါက်တယောက်ပဲဆိုတော့သူတို့ကိုအနေနဲ့ပြေးမဲ့လူမရှိဘူး။မင်းတို့မြေးဖွားဆိုတာကလည်းလေးဆန်လေးတွေကိုအလွန်ချစ်တတ်တာဗလားသမင်းချက်မဲတို့ဆန်ပြာရင်ဆက်ခွဲတွေဇပလုံးတွေကိုသူတို့ကိုပက်ပက်ကျွေးနေကြဒါကြောင့်သူတို့ဟာဒီအိမ်မှာမိခိုတင်တယ်လို့ယူဆသွားကြဟန်တူပါရဲ့ပထမဦးဆုံးဆန်လင်များကတစုံကညပါရှောက်တန်းပေါ်မှာလာအိတ်ကြည့်တယ်ဗျာတိတ်တိတ်လေးအစာအုပ်မှကျွန်တော်မသိသေးပါဘူးနောက်မနေ့မနေ့မှာကျန်းမြင့်မောစာချေလုံးကလေးတွေတွေ့တာနဲ့တညတော့အဲ့ဒီပေါ်တိတ်တဲ့လက်နေဓမီနဲ့ထိုးကြည့်တော့လာလာရဲ့သုံးလမ်းမှရှိတဲ့ရှောက်တန်းပေါ်မှာစာကလေးနှစ်ကောင်အိတ်နေတာကိုတွေ့ရတယ်ဗျာအမသူတို့အိတ်ပုံကရင်မောင်တန်းမဟုတ်ဘူးဗျာအမိနဲ့ကောင်ကတစ်ဖက်စီလဲကြလို့ဘိုးဘက်ကကြည့်တော့လဲအမိတစ်ချောင်းနဲ့ကောင်တစ်လုံးဒီဘက်ကကြည့်တော့လဲအမိတစ်ချောင်းနဲ့ကောင်တစ်လုံးအနေရှိခဲ့တော့နှစ်ဖက်စလုံးမြင်အောင်ပေါ့ဗျာအဲ့ဒါတွေစဉ်းစားပြီးတော့1948ခုနှစ်ကျွန်တော်မြေကြီးနားရောက်သွားစဉ်ကနွေရသည်အေရီမြစ်ထဲတဲတောင်မြေပေါ်မှာတော်တွင်သာရောရင်လင်းမရသည်အိမ်ပုံကိုသွားပြီးသတိရတဲ့သူတို့တွေကအမိုးသာရှိပြီးအကားမရှိဘူးလေမယားနှစ်ယောက်အိမ်ပုံကကျွန်တော်တို့လိုအုံးဆက်ရရှင်တွဲမနေဘူးခြေချင်းဆိုင်ပြီးဟိုဘက်ဒီဘက်ခေါင်းမထားရတယ်ဗျာဘယ်ကကြည့်ကြည့်လူခေါင်းမမြင်ရတယ်သဘောကတော့ရန်သူလာရင်နှစ်ဖက်စလုံးကိုအနေကိုကြိုတင်သိရှိနိုင်အောင်ပေါ့ဗျာအဲအခုရှောက်တန်းပေါ်မှာစာကလေးလေမယားအိတ်တာကလည်းဒီသဘောကိုလို့ကျွန်တော်စဉ်းစားပြီးပြောမိတယ်။တခါတည်းတညာတည်းမဟုတ်ဘူးနော်။ကျွန်တော်ချင်းချင်းစူးစမ်းပြီးမှသူတို့ညတိုင်းဒီလိုအိတ်ကြတယ်ဆိုတာအတည်ပြုတာပါ။အဲလိုသူတို့ညအိတ်တာလဲကျွန်တော်တို့ကမောင်းမထုတ်ဘူးဆိုတာသိသွားတော့ဒီစာကလေးလေမယားဟာကျွန်တော်တို့အိမ်မှာသားသမီးတွေမွေးအတိုက်ပါလောက်ကြရောဗျာ။ဒါပေမဲ့ခုနကဖော်ပြခဲ့တဲ့အတိုင်းပါပဲသူတို့ဟာသူတို့ဘယ်တော့မှအပေါက်လမ်းမတည့်ဘူးသူတို့ချီချီလာတဲ့ကောက်ရိုးချောက်မြက်ချောက်စားတဲ့အမိုက်တိုက်တွေ့တာကျွန်တော်အိမ်နဲ့တပွဲပွဲကြနေတော့ကျွန်တော်စိတ်ကူးရတာနဲ့လမ်းမှာတွေ့နေတဲ့အုံသီးကွန်အချောက်တချမ်းယူလာပြီးထုတ်ပေါ်တဲ့သူတို့လုံနေတဲ့ခေါင်တိုင်းနဲ့ရှောက်တန်းတောင်းမှာအုံကွန်ပလက်လေးကိုပလက်လေးထားပေးပြီးချိုးနဲ့ချီပေးလိုက်တယ်ဟာအဲ့ဒီတော့မှသူတို့အတိုက်ကောင်းကောင်းဖြစ်သွားတော့တာပြုအဲ့ဒီခါမှာသူတို့လင်မယားဟန်ကျသွားတာမြင်တော့ဒီပြင်စာလင်မယားတွေလည်းရောက်လာကြတော့ပြုချင်းရင်ခေါင်တိုင်းနဲ့ခေါင်းရင်ခေါင်တိုင်းတောင်းမှာအလေကရှောက်တန်းနဲ့မြားတန်းတောင်းမှာစာလင်မယားတွေအတီးတီးအတိုက်တွေလောက်ကြတော့ချေဆုံးစာလင်မယားအတိုင်းပါပဲဦးသားကိုမောင်ပုံစားမတဲ့အကောင့်တွေသူတို့ချီလာတဲ့အမိုက်တွေကကျွန်တော်အိမ်နဲ့တပွဲပွဲကြာနေတော့ကျွန်တော်မနေနိုင်ပြန်ဘူးဒီတခါတော့အုံးကုန်လည်းအလွယ်တကူမရနိုင်တော့နဲ့အိမ်မှာတင့်နေတဲ့ဖက်နာဘူးနှစ်ဘူးကအန်လေးခုကိုရှောက်တန်းပေါ်သူတို့အတိုက်လုံးတဲ့နေရာတွေမှာပက်လက်လန်ထားပြီးကျိုးနဲ့ချီပေးလိုက်တယ်။အော်မလေးဗျစာကလေးတွေဝမ်းသာအားရဖြစ်လိုက်ပြီးလင်မယားအသီးသီးအတိုက်လုံးကြတော့တယ်။ဒ
ဒါကြောင့်ယခုအချိန်ဆိုရင်ကျွန်တော်အိမ်ခေါင်းရှော့တဲ့တစ်ချောင်းမှာအတိုက်၅ခုရှိတယ်ဗျ။တို့အိယာဝင်ချိန်မှာတစားစားပြန်လာပြီးမနေ့အိယာထချိန်မှာတကြီးကြီးမိတို့ညတယ်။တို့အတိုက်တွေမှာဥတွေဥကြတယ်၊စံကလေးတွေပေါက်ကြတယ်၊စီစီဆာဆာနဲ့အစာတောင်းကြတယ်။ဖေမေကအစာယူလာပြီးခွင့်ကြတယ်။နောက်အတောင်လဲဆုံတော့အပြည့်အစင်ညတယ်။ကျွန်တော်ဂျင်းလေးရောက်တာ1986ခုနှစ်ဇူလိုင်လ4ရက်နေ့ဆိုတော့ယခုအီစာရင်းနေချိန်မှာတနေ့ကြော်ပြီသူတို့စာကလေးလေးများတွေအတီးတီးသားသမီးတွေပေါဖွားချပြီးပြီဒီတော့ကျွန်တော်စိတ်ထဲမှာအော်ငါဆောက်တဲ့ဂျင်းကလေးကသူ့လူသားများသာမဟုတ်ဘူးဒီစာကလေးမိသားစုပေါင်းမိကုန်နေထိုင်ရပါလားသူတို့ကဘာမှတီးကြမြင်မဟုတ်တော့လဲကျွန်တော်ကတော့ကျွန်တော်ဟာကျွန်တော်တွေးပြီးပီတီဖြစ်မိတယ်ဗျစာရှုသူများအားအမြပါခင်ဗျာနောက်ထပ်တစ်ပုတ်အနေနဲ့အိမ်မက်တဘောနေခင်လေအားကြီး၄နာရီခန့်လောက်ဝင်မိသည်အိယာမှလန်တို့ပြီးကျွန်တော်ကိုဖက်ကအမလေးလေးမောင်ရင်မိရင်တုံလိုက်တာ၃နာရီလောက်ကတည်းကအိယာကနှုတ်ပြီးစာရင်စဉ်းစားနေတော့ကျွန်တော်ကဘာအိမ်မက်မဲ့ပြီးလန်တို့တာလဲကွာအမလေးမောင်ရင်အရင်ကြီးကနေ6မိုင်မှာကချင်ကအိမ်အေကဲမှာကမင်းရှင်နဲ့မောင်ကအဲ့ရတော့နေကြတော့မခင်စင်ကနောက်ဘေးမျိုးဝဆောင်လေးကောင်ကတက်လာပြီးအိမ်ထဲဝင်လာတော့ကမင်းရှင်ကမိတော့မကင်စင်ကအတန်တုံတုံရင်ရင်နဲ့အမေလေးမောင်ရဲ့မောင်ကိုလိုက်ရှာနေရတာလူကိုဖက်ဖက်မော်တာပဲအဲ့ဒီမှာသမီးလေးနဲ့မြီးမလေးလည်းပါတယ်မိစိတ်ထဲမှာဟင်မကင်စင်မနေ့ကလေးမြက်ပြက်ကြတဲ့အဲ့မှာပါတယ်ဆိုတော့တရိယာပြီမိလန့်နူတာလားမောင်ရင်ကွန်မရှင်သေးတာကိုတော့မိအခုအိယာကနိုးမှတရိယာရင်အိမ်မက်ထဲမှာတော့မောင်တို့တငယ်ချင်းတယောက်ဟိုတော့ကတိုင်းတောင်းရင်စာရင်စကားပြောနေတာပဲဘာမှကြောက်ရလမ်းငါမှမသိဘူးအိမ်မက်ဆိုတာဒီလိုပါပဲကွာအခုကော်မရှင်နဲ့မက်ခင်စိန်တို့ဝိညာဉ်ချင်းတွေ့သွားကြပြီပေါ့နော်ဒါကမေတို့ခရီးရအယူအိမ်မက်မက်သူရဲ့ထင်မြင်ချက်ပေါ့ကွာတော့သူတို့ကမိကိုအိမ်မက်ပြီးတာမဟုတ်ဘူးလားဘယ်ဟုတ်ရမလို့ကွာမင်းအိမ်မက်ကိုမက်တာမနေ့ကမက်ခင်စိန်တို့တားမိကြောင်းသတင်းစာထဲမှာဖတ်ရလို့ကိုကွာအကြောင်းမှာယခုမင်းအိမ်မက်မက်တော့နည်းနည်းမှ73ရက်ဆယ်လာ69ဖြစ်ပါ၏မနေ့ကအော်တိုဘာလ12ရက်နေ့ကျင်းပုံတရင်သာတွင်ပေါ်က24ရက်ညောင်းမြို့နေတွင်ပြက်ကြား၍ခီးတဲ့နေဝင်နှန်းအလုံးဆုံဆုံကြရ၌မက်ခင်စီတို့မိသားစု၄ယောက်ပါသွားချင်းနှုတ်ပြီးနိုင်ရီကျောင်းသားမလေးဒေါက်ကင်စိန်65နှစ်မက်ချူမြခိုင်30မက်ရှင်မိုး29နှစ်အီအီအောင်လီ2နှစ်9လတို့စတိရဲ့ဆေလော69နဲ့8နာရီ5မိနစ်တွင်ညောင်မျိုးအနေနဲ့ရုတ်တရက်ွယ်လွန်သွားခဲ့ပါကြောင်းပါရှိခဲ့ပြီဒါကိုမိဖက်ခဲ့ဤကဲမိမိထံမှာကော်မရှင်နဲ့ငါအရေးတောက်နေတယ်အဲ့တုန်းကမက်ခင်စိနောက်ဖေးမိဘူးကြောင့်နဲ့ဝင်လာပြီမောက်ကိုလိုက်ရှာတာလူကိုဖက်ဖက်မော်ရောဟောဒီမှာမောက်သမီးနဲ့မြီးမလေးတွေပါတယ်လို့ပြောတယ်မို့လားဟုတ်တယ်အဲ့တော့မိအိမ်မဲ့မျက်စိထဲမှာမက်ခင်စိနောက်ကလိုက်လာတဲ့မင်းရှင်သမီးတွေနဲ့မြီးမကလေးတွေကိုမြင်လားမမြင်ဘူးမက်ခင်စိပါဇက်ကပြောတာပဲရှိတယ်။အေးအဲ့ဒါဘာလို့လဲသိလား။မင်းကမက်ခင်စိသမီးတွေနဲ့မြေးတွေကိုတခါမှမမြင်ဘူးပဲကိုကွာ။အကယ်၍မြင်ဘူးတွေ့ဘူးပဲဆိုရင်သူတို့ကလေးတွေပါမင်းမျက်စိမင်းအိမ်မက်မျက်စိထဲမှာပေါ်လာမှာပဲ။ဟုတ်သည်။ကော်မရှင်သားသမီးတွေဆိုရင်အော်တယောက်ပဲကော်မရှင်နဲ့ပါလာတာလို့မြင်ဘူးတာပဲ။ကော်မရှင်တို့မှာသားသမီးပဲနှစ်ယောက်ရှိတယ်လေ။၄ယောက်ကွာ။အော်ငါအကြီးဆုံး။အော်ပြီးတော့ချူမြခိုင်မရှင်မအငယ်ဆုံးကတော့မောင်မောင်လေးအခုမင်းရှင်မျိုးဆက်ဆိုရင်အောင်အောင်နဲ့မောင်မောင်လေးပဲကျန်တော့တာပေါ့သူတို့ကအိမ်အောင်ကြပါလားမကြသေးဘူးနှစ်ယောက်စလုံးလူမျိုးကလေးတွေပဲဟင်အောင်အောင်ကအခုဘယ်မှာလဲသူ့မိသေးတော့မြမပြည်မောင်းရှိရလားမနေ့ကသူ့ဖေတည်မင်းနေမှာတင်မောင်းလိုက်ဖို့နိုင်ငံသားထွက်သွားတယ်မဟုတ်လားဟုတ်တယ်ဒါပေမဲ့လွန်ခဲ့တဲ့ဇန်နဝါရီလကသူ့လိုက်တဲ့တင်မောင်းရောင်းပြလိုက်လို့လုံးရဲ့6လတည်းနဲ့ပြန်လာခဲ့တာကွာအမေကတွေ့ခဲ့တယ်အမသူတောင်မက်ခင်စိန်တို့နဲ့နေဖို့ကွာတဲ့ကိစ္စတစ်ခုရှိနေလို့ကြံခဲ့တာအမသူတောင်မက်ခင်စိန်တို့နဲ့လိုက်ဖို့ကွာတဲ့ကိစ္စတစ်ခုရှိနေလို့ကြံခဲ့တာအဲ့ဒါတင်းနေမရှိလို့ပေါ့နော်အေးပေါ့ကွာအောင်တော်မက်ခင်စိန်တို့နဲ့အတူပါသွားမယ်ဆိုရင်မင်းအိမ်ပဲထဲမှာအောင်အောင်လေးပါလာမှာကွာအိမ်မဲ့ဆိုတော့မြင်ဘူးတဲ့လူကိုထက်မှတ်တာတော့ကွာဒါနဲ့မက်ခင်စိန်တို့ကအဲ့ဒီဘာလို့သွားကြတာလဲပကံဖျားဘူးလားမဟုတ်ဘူးကွာ။ဝါစီမာမက်ခင်စင်ရဲ့အမေကြီးတီဂါနီအဖွားကြီးရှိတယ်။သူမသေးခင်မြင်းမြစ်တွေမြင်ချင်ပါတယ်ခေါ်ခဲ့ပါဆိုလို့သွားကြတော့
ဖြစ်မှာဖြစ်ရလေအခုတော့အဘွားမသိမြင်းမြစ်တွေတည်ကုန်ကြတာပေါ့လူကုသိုလ်ကံပေါ့ကွာကမင်းရှင်နဲ့မက်ကင်စင်တည်တာဘယ်လောက်ချသလဲမင်းရှင်က1986ခုနှစ်အောက်တိုဘာ9ရက်အခုမက်ကင်စင်က1989အောက်တိုဘာ7ရက်ဆိုတော့တနည်းနဲ့တလပဲချတာပေါ့ဒီကြားထဲမှာမင်းရှင်ရဲ့အမေအန်တီချောကမင်းရှင်သိပြီးဘာကြလဲဆယ်လပဲကွာလေ1989ခုနှစ်ဇွန်လမှာဆုံးသွားတယ်အခုမက်ကင်စင်တို့နဲ့အန်တီချောကတော့လေးလပဲကွာလေဟမ်ကမင်းရှင်ကစပြီးဒီ14လအတွင်းမှာသူတို့မိသားစုတွေ6ယောက်တောင်တည်ကြရနော်အေးကွယ်ဘာဖြစ်ရင်သိစိတ်မကောင်းဖြစ်တာပဲအန်တီချောတည်တော့ငါမြန်တို့ခုအိမ်မှာသတင်းစာမရသေးလို့ငါမသိလိုက်ဘူးမင်းရှင်တဲ့တုန်းကတော့မင်းအလုံသွားလေတာနဲ့ကြုံလို့ဟိုရင်းကတရင်စာမင်းယူလာခဲ့လို့မဟုတ်လားတပိတ်တော့သွားလိုက်ရသေးတယ်အနည်းချောတည်တော့အသက်ဘလောက်ရှိပြီလဲ81နှစ်အဲ့မဲ့ဘွားကြီးကတိတ်မာတာကိုလုံးကိုတဲပြပြဝဝကြီးနေခါမကိုင်းမှုနားမထိုင်မှုစာဖတ်တာတော့မျက်မှန်မဆောင်ရဘူးစာလဲအင်မီဒန်ဖတ်တဲ့ဘွားကြီးကလာစဉ်ထွက်တဲ့မဂ္ဂဇင်းတွေအကုန်ဖတ်တယ်ဆရာအဲသူသားကြီးလဲတည်ရောစိတ်ဓာတ်တွေကြပြီးအစားအသောက်ပြည့်တော့တာပဲဆယ်လပဲကြားတယ်သားကြီးတော့လိုက်တော့ရောမနေ့ကဆန်းဆန်းကငါ့ကိုပြောလိုက်တယ်ဆန်းဆန်းကပဲသူလေမင်းရှင်နှမအငယ်ဆုံးကသူတို့မှာညီကိုမောင်နှမ၄ယောက်ရှိတယ်အကြီးဆုံးကမင်းရှင်ပြီးတော့ကုတင်အောင်ကုခေမောင်တန်းဆန်းဆန်းဩဆန်းဆန်းဆိုလို့ဆန်းဆန်းငငယ်ကမင်းရှင်လို့ပုံကသတိရသေးတယ်ဘယ်လိုလုပ်တာလဲဒီလိုကွာအဲ့တော့ကကုတန်းတဲ့အိမ်မှာကျော်အောင်မြတ်တန်းမောင်ကြီးလေးအောင်လေသူတို့ပကောက်ကူသားတွေစုနေကြတယ်မင်းရှင်ကငါနဲ့လေသူတို့လူတိုင်းနဲ့ခင်ပြီးသွားနေကြတယ်အဲ့တော့ဆန်းဆန်းက15နှစ်16နှစ်လောက်အပြူပေါက်ကလေးတိတ်ကြော်တော့အကောင်တွေကနှောက်ကြတာပေါ့မင်းရှင်မင်းနှမငါဘေးဘာညာဆိုကြတာပေါ့ဒီနေ့မင်းရှင်ကသူ့ဘေးကနဲ့သူ့ညီမကိုကုတင်တဲ့အိမ်ခေါ်ခဲ့ပြီးကဲငါနှမတောင်းနေတဲ့ကောင်တွေဟောဒီမှာငါခေါ်ခဲ့ပြီးမင်းတို့ဟာမင်းတို့ရောက်အောင်ခေါ်ကြပြီတော့ဆိုတော့အကောင်တွေပါဇက်ကြီးတွေပြဲလို့ဟာကနေဖြစ်ကုန်ကြတယ်ဒီတော့ဆန်းဆန်းကရောအင်းဒရိမပြက်ဘူးလားအဲမဲမပြက်ဘူးကွာဘာမှမမှုသလိုပဲကိုတန်းနဲ့မိမမမြမြဝင်နဲ့သွားစကားပြောနေတယ်တကယ်တော့ယောက်ျားလေးတွေဟာကိုရမနှစ်ဦးတန်းကြပြီမင်းမိန်းကလေးတွေရှီမောက်ရောက်တော့ချောက်တက်ကြတာပဲအဲဒီကတော့ကျော်အောင်မြတန်းအောင်လင်းတို့ကလည်းကျောင်းသားလူမျိုးတွေပဲရှိကြသေးလားကွာဆန်းဆန်းကအခုအသက်ဘလောက်ရှိပြီလဲမင်းနဲ့ရွယ်တူပဲ54ခုနှစ်ကပဲစကားဆက်မိလို့မိခဲ့မိတယ်ငါညီမလင်ကန်ဆိုးတယ်ကွယ်1981ခုနှစ်မှာပဲသူယောက်ျားကုလားတော့ဆုံးခဲ့လို့ဒါနှစ်ယောက်နဲ့အမုတ်ဆုမဖြစ်နေရှာရင်ဩဒါနဲ့မောင်ကြီးဟိုနေ့တင်းစားတွေမှာတွေ့ရတော့မက်ကင်စင်တည်တာ65နှစ်ကိုမင်းရှင်မနစ်ကတည်တော့ဘယ်နှစ်နဲ့လဲ60ရေးကွာဟင်ဒါဖြစ်လေမက်ကင်စင်ကကိုမင်းရှင်နဲ့ကြီးတာပေါ့လေးနှစ်ကြီးတယ်ကွာဘာလဲယောက်ျားကငယ်မိန်းမကကြီးလို့မင်းအံ့ဩနေသလားသူတို့ချင်းကသမီးသားဖြစ်ပြီးညာကြတာမဟုတ်ဘူးကွာကုသန်းနေကအောင်တွေ့ပြီလို့အဲ့တော့ကကုသန်းနေကပညာအုပ်မက်ကင်စင်ကလည်းပညာအုပ်အပြူကြီးတထနာတဲ့အလုပ်လုပ်ကြတော့သူတို့ချင်းအင်တန်ခင်ညာတယ်အဲ့ဒါကုသန်းနေကမက်ကင်စင်ကိုမင်းရှင်နဲ့ဆွဲပေးလိုက်တာပဲကွာဩခုတော့နှစ်ယောက်စလုံးမဲ့သွားရှာကြရပြီပေါ့ကွယ်နှစ်ယောက်စလုံးမဲ့သွားရှာကြပြီပေါ့နော်အေးကွယ်ကျွန်တော်တို့ဒီစိတ်မကောင်းစွာဖြင့်စကားကိုအဆုံးသတ်လိုက်အလုံးမဲ့နားဆင်အားပေးကြတော့ကျေးဇူးတင်ပါတယ်ခင်ဗျာရေရဲ့ဖက်ချောင်းမှုကိုဒီမှာပဲခေတ္တခဏရန်နာဝင်ပြပါခင်ဗျာ